ရန်တဘောကြမင်းရဲ့ကလေးအဲ့လိုတော်အဲ့လိုပို့အဲ့လိုပို့ခံရတော့ကြတယ်လားမပြအောင်လေငါကြီးအဲ့လိုသူ့လိုမျိုးပုံစံမျိုးကြိုက်ဘူးလေဒီကောင်လေးတောင်တောင်ဖြောင်ဖြောင်အမွေးရည်နဲ့ဆိုတော့ကိုရီးခွန်ရဲ့အတိုင်းတာတစ်ခုလေးပေါ့နော်ဒါလို့ဒါ sexy မွေးလေအာဒီလိုအမွေးရရှားတယ်ယောက်ျားစင်ရမှာတရားမရှိဘူးအဲ့မဲ့မင်းကလေးမှာလေဒီလိုအမွေးလေးကိုကြိုက်တဲ့မင်းကလေးအုပ်ဆာတက်တက်အုပ်ဆူရှိရင် body လေးဆော့တာလေခနာကိုစမဲမှာစီဒီဆော့တာလက်မလေးကိုကြစ်လင့်အာလုံးဝအားကိုးကျင်စရာယောက်ျားပေါ့အမွေးနဲ့တက်ဖို့မယ်ဟုတ်ရှင်ဘယ်လိုပွက်တာလဲမင်္ဂလာပါမောင်လေးဆက်အမအပြင်ကဒီမှာစိုင်းတဲ့ကလေးပါအမကအမြင်အောင်မြင်ပါစေလို့ကျူတော်ပေးပါတယ်အမရဲ့စိုင်းလေးပါဟုတ်ဆဲကိုနေငင်ကကိုင်းရိတ်မှာဆုံးကိုင်းရိတ်မှာဆုံးလေပထမစစတော့သူ့နဲ့မခင်သေးဘူးခင်ရသူ့ကိုသတိထားမိနေရပေါ့နော်ဒီကောင်လေးတောင်တောင်ဖြောင်ဖြောင်အမွေးရည်နဲ့ဆိုတော့ကိုရီခုံနဲ့အတိုင်းတာတစ်ခုလေးပေါ့နော်ဟုတ်ပါဘူးအဲ့အချိန်မှာသူ့နဲ့ကိုင်းရိတ်တဲ့အချိန်မှာသူအယန်းကိုစိတ်ထားလဲကောင်းတယ်လုံးဝကိုအပြင်မှာလည်းတွေ့သေးရဲ့နော်ဘာမှလေတွေ့တယ်စော်တော်ဝင်နဲ့တွေ့ရတယ်မောင်လေးကိုမမဆုံးရနေတယ်စော်တော်ဝင်နဲ့တွေ့တယ်ရဲ့သူအဲ့လိုနှုတ်ဆက်သေးတယ်အဲ့မှာလည်းတပြားဟုတ်တယ်ဟုတ်တယ်ဟုတ်တယ်မမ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 ကာရိုက်ပြီဆိုလဲဒီကားကိုသူဘလို့ရိုက်မယ်သူအခုအစားလဲဘလို့ဟိုစိတ်ထည့်ပြီးတော့လုပ်မယ်ဆိုရင်ဟာသူအများကြီးအဲ့ဒါဟုတ်တော့ဟုတ်ပါဘူးကျွန်တော်ကတအားဝါဒနာပါတဲ့ခါကျတော့ပေါ့နော်ဒီရုပ်ရှင်ကိုတော့ဝါဒနာပါအင်တာဗျူးဖြေရမယ်ဆိုတော့ဘလို့ပြီးစက်လုံးဝမဖြေတိတိကျကျပလန်ပြီးမှဖြေရနိုင်ငံလူကကြအင်တာဗျူးဆိုဟာမိုက်ချလိုက်တယ်ပြီးတော့မေးတဲ့မေးကိုကောကောကောလို့ဖြေတယ်သူအဲ့လိုမဟုတ်တိချာပလန်ပြီးတော့တိချာချင်းပြီးတော့တိချာဖြေရအဲ့ဒါတော့သူကာရိုက်မှာကြုံဘူးပဲကျေးဇူးတင်ပါတယ်အမချီးမွမ်းပေးတာကျွန်တော်ကိုမအခုပြန်မချင်းမှုလဲဆိုတော့ဝမ်းသာရဲ့ကျွန်တော်။ဒါနိုင်ငံတာကကိုရင်ခုံနဲ့ပုံစံတွေကပါအမွေးတွေပါ။အာဒါ sexy မွေးလေ။အာဒီလိုအမွေးရရှားတယ်။ယောက်ျားစင်ရမှာတရားမရှိဘူး။ဒါပေမဲ့မင်းကလေးမှာလည်းဒီလိုအမွေးလေးကိုကြိုက်တဲ့မင်းကလေးအုပ်ဆာတက်တက်အုပ်ဆူရှိရဲ့။အဲ့ဒါမှနိုင်ငံလည်းပါဝင်ပေါ့။ဝေး။အဲ့လိုပြောတော့ဒါလေးတွေကဒါ sexy မွေးလို့ပြောတာ။ဒါတိုင်းထားဖြစ်တာ။ဒါ sexy မွေး။ဒီလိုမျိုးပါနေပြီးတော့မှဒါတော့ပေါ့နော်ဘယ်လိုပြောရမလဲဆိုကိုယ့်ရဲ့ပေါ့နော်ဒါမွေးရပါပေါ့နော်ဖြစ်ဒီမျိုးတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်ဟာကျွန်တော်ရဲ့ဒီ BF ပေါ့နော် BF ကကျတော့ကျွန်တော်ကဒီဟာပါမှကျွန်တော်ရုပ်ကပို့ပြီးတော့မှကျွန်တော် standing ဖြစ်တာပေါ့နော်ဘာလို့ရှိရင်ကျတော့ဒီတိုင်းပဲတန်ပန်ပုံစံမျိုးလေးပဲကျွန်တော်ရှိနေတဲ့ပုံစံမျိုးကိုယ့်ကိုကျွန်တော်ခံစားရပါတယ်ဆိုတော့ဒီဟာဒီ sexy ဖြစ်လားဆိုတာကျွန်တော်ကိုယ့်ကိုတော့ကျွန်တော်မသိနိုင်ဘူးဒါတစ်ဖက်ကပြီးတော့မင်းကလေးတွေကသူတို့ရဲ့ခံစားရတဲ့အပေါ်ကိုပြန်ပြီးမျှဝေတဲ့အချိန်ကြမ်းမှဒါကျွန်တော်ကသိရတာပေါ့နော်ဆိုတော့ဟိုပေါ့ပြီးတော့မှဟိုပါဘာမှနေပြီးတော့မှကျွန်တော်ကိုစက်စီဖြစ်တယ်ဆိုပြီးတော့မှကျွန်တော် comment ပေးရကျွန်တော်အရင်ဝမ်းသာတယ်အခုအမကိုပြန်ချီးမွမ်းတဲ့ခါကျတော့ချီးမွမ်းတာမဟုတ်ဘူးသူ့မှသူများတွေကပြောနေကလာမင်းသား Bollywood ကမင်းသားအဲ့လိုမျိုးတောင်ပြောနေတာမဟုတ်လို့လားကဲအောက်မှာ comment နေဆိုလုံးဝသူ့ crazy ဖြစ်တဲ့ကောင်မလေးတက်တက်တပွဲရှိတယ်အဲ့လိုကလာမင်းသားဆိုတော့ဒါသူဒီပွဲဒီတပွဲပေါ့ပွဲကြီးရှိရပွဲကိုပြောတာဗလေလက်ပွားမင်းသားလိုမျိုးပုံစံပေါ့ပြီးတော့ body လည်းဆော့တာလေခန္ဓာကိုယ်စမ်းမှာစီးပြီးဆော့တာလက်မလေးကိုကြစ်လင့်အာလုံးဝအားကိုးကျင်စရာယောက်ျားပေါ့အမွေးနဲ့တက်ပွတ်မယ်ဟုတ်ရှင်ဘယ်လိုပွတ်တာလဲဟုတ်အမွေးနဲ့ပွတ်တာကိုပြန်နိုင်ငံပြပြအောင်ပဲပြောပြအောင်โอเคโอเคဒီစရာပြန်နိုင်ငံအဲ့လိုလေအဲ့လိုအမွေးနဲ့အဲ့လိုပွတ်ရတာကအရန်သဘောကျနေရကြတယ်အဲ့လိုတော့အဲ့လိုပို့အဲ့လိုပို့ခံရသဘောကြတယ်လားပြပြအောင်လေနေရင်အဲ့လိုသူ့လိုမျိုးပုံစံမျိုးကြိုက်ဘူးလေဒါဒီတက်တည်းရပြောပြရမယ်အဲ့လိုအဲ့ကောင်လေးဆိုအဲ့လိုမျိုးလေအမွေးရင်ရှိဆိုအဲ့လိုမျိုးပို့လို့လူနေရအောင်ကြိုက်တာအဲ့လိုမျိုးလေနေရင်လိုမျိုးလေအဆိုင်သူကြမယ်လို့ရှိမယ်မန်လီလုတ်ကိုကြိုက်တာပေါ့အဲ့လိုပုံစံအမကမန်လီလုတ်ကိုကြိုက်တာတောင်တောင်ဖြောင်ဖြောင်ထွားထွားကြိုင်ကြိုင်အဲ့လိုအယက်မြင့်မြင့်အဲ့လိုမျိုးဆိုကြိုက်တယ်ဘယ်အောင်ဘယ်လိုပုံစံကြိုက်တာကျွန်တော်ကကျတော့မိန်းကလေးတယောက်တော့ပေါ့နော်တအားကြီးပေါ့အဲ့လိုအကောင်သိလို့ရှိရင်ကျွန်တော်သိမှကျတယ်ကျွန်တော်ကလည်း high မြင့်မြင့်နဲ့အတည်ရမှာလို့ခဏလို့တောင်းတော့တဲ့ပုံစံမျိုးကျွန်တော်ကပို့ပြီးကြိုက်တယ်ပေါ့ကြာပါတယ်သူအမလိုပုံစံမျိုးဆိုလေဟုတ်လဲဆိုတော့ तू က gym ကစားရတဲ့ကြောင့်မလို့ तू ခန္ဓာကိုတောင်းမှလည်းဟိုစော်ကတောင်းမှအဆင်ပြေတာလေအဲ့လိုမျိုးလည်းမဟုတ်ဘူးဟုတ်လားဟိုကျွန်တော်ဆက်ပြောမယ်ပြောဟုတ်တကယ်တမ်းကဒီလိုမျိုးပါကျွန်တော်ကခံစားရတာပေါ့ဆိုတော့ကျွန်တော်ချက်ထဲမှာကျတော့ဒီမင်းကြီးတယောက်က
သူကဒီဟိုဟာပခန်းသားကိုအချိုးစားပြည့်ပြည့်မှုကိုကျွန်တော်နံပါတ်တက်ပို့ပြီးတော့မှကျွန်တော်ဥစားပြည့်ရတယ်။တကယ်ပဲကြာကြောင်းလိုက်တော့ဟာဟုတ်တယ်ပြောရမယ်လေဒါကိုကြိုက်တဲ့အစင်ပြောလို့ပြောလိုက်တော့ဟိုတငယ်ချင်းတော့ပြောသူ့လေ Facebook comment မှာတော့မစရဘူးဒါကိုကဟောနော်ကိုရဲ့ဟိုဟာပုံမောင်လေးလို့ဖြစ်တဲ့ကွာစအဲ့ဒါလာပြီးတော့ပြောနေတဲ့ဇဲကိုကြိုက်နေရလားတဲ့ဟုတ်ဘူးငါငါရဲ့မောင်လေးလို့ပြီးတော့ငါဘာသာစတာဆိုသူ့ comment တော့တိတ်ပြီးတော့မရေးရတော့လာပြောလို့စောင့်ကြည့်နေပါမမဆိုတော့နေတဲ့ဇဲနဲ့ကြိုက်နေရလားအဲ့လိုပြေလာပြောခွေတယောက်လာပြောခွေတော့ဟုတ်ပါဘူးလို့ကိုယ့်ရဲ့ဟွာဟိုမောင်လေးတို့ခင်တို့ကိုမောင်မတော်မတွေတော့ဘာမှပြဿနာမရှိတော့အဲ့တော့ကလည်းအဲ့လိုစလိုက်ထားချောလိုက်တာပါအဲ့လိုလိုက်တာအဲ့လိုဟိုဟိုကိုပြောရတယ်ဘယ်သူဟိုကိုကိုလေး BS လင်းအကိုပြောတာအော်ကိုကောင်းတော့ကိုကောင်းတော့ကိုကောင်းတော့ကသူပြောတာအဲ့လိုအဲ့လိုဒီမင်းလည်းပဲကျွန်တော်ဖုန်းခေါ်တယ်ဟဲ့လားဖုန်းခေါ်တာအဲ့နေတဲ့ဇဲအောင်ပါလေရှောက်ရှောက်ရေးနေအဲ့လိုပြေပြောတာအဲ့ကိုရောအဲ့ကိုနဲ့လည်းအဲ့လိုစပဲအဲ့လိုစနေကြစနေကြရေကိုရောစီးပွားရေးလုပ်တာ ਈ ပါဘာလဲအဲကျွန်တော်မှာစီးပွားရေးတွေရှိပါတယ်ကျွန်တော်ဒါစီးပွားရေးလုပ်စရာမလို့သူကလုံးဝပတ်စံရှိရယ်အရန်ဟိုပတ်စံရှိရယ်ဒီမှာ6ဟောရှိရယ်အချိုးလေးပါလေကားလေးပါစီးလို့ရအောင်လို့ဟာသူစီးရဲ့ကားဆိုအရန်မိုက်ဟာရှူတင်အဲ့ကားရေမယူလာအောင်ရှာကားရေပဲတည်လာဟုတ်တယ်မလားပြပြလိုက်လေလူဆိုတော့တိုက်ကြည့်တဲ့အိမ်ကဟင်းညာပဲအဲလုံပြီလုံပြီဟုတ်တယ်လေမဟုတ်လို့လားမဟုတ်ပါဘူးဟုတ်ပါတယ်ဒါကမပြောပြလေဝက်ချက်လုံလောက်အောင်လုံးရတာပေါ့လေမာတိလာမာသူကပိုင်ဆိုင်တာအများကြီးရှိရှားစီပွားရေးလည်းအများကြီးရှိပါတယ်ဒီလောက်ကကျတော့ကျွန်တော်အနေနဲ့တာဝါသနာပါလုံးအားစီလို့ဆိုပြီးတော့ကျွန်တော်ဆက်ပြီးတော့ဟုတ်တယ်သူတော်ဝါသနာပါတာအမှုပညာအောင်လေညာဝါသနာပါစီပွားရေးကျတော့ရှားစီပွားရေးဆိုတော့ဘယ်လိုစီပွားရေးစီပွားရေးကကျွန်တော်အိမ်ကလောက်တာကတော့ကျွန်တော်တို့ကအဲ့လိုမျိုး construction ပေါ့နော် construction ကကျွန်တော်ဖိကုံလို့ရှိရဲကျွန်တော်ကလည်းအဲ့ဒီမှာ director အဖြစ်နဲ့ကျွန်တော်ပါဝင်ပြီးတော့မှာပေါ့ကျွန်တော်တို့ကအဲ့နေတွေပါဆင်းပြီးတော့မှဆောက်ရတာလေကျွန်တော်ဟိုတယ်ဘင်္ဂလိုတွေဆောက်တာတွေပါကျွန်တော်တို့ဘက်ကအများကြီးလုပ်ထားတာတွေလည်းရှိပါတယ်အဲ့ဒီတရားစီပွားရေးအနေနဲ့လည်းကျွန်တော်တို့ရဲ့ဒါကိုပန် family business အနေနဲ့ပေါ့နော် fashion house တွေလည်းကျွန်တော်တို့ဖွင့်နေရရှိပါတယ်စိုင်းသစ်တွေလည်းကျွန်တော်ထပ်ပြီးတော့မှလုပ်နေပါအများကြီးဆက်သွားဖို့လည်းစီစဉ်နေရှိပါတယ်အဲ့မဲ့ဇဲအဲ့ဒါကိုမပြောတော့မတော်မှမထုတ်ပြအောင်သူကအခုဆိုသူသူကလာရေးပါလေသူတဖြည်းဖြည်း step step သူလမ်းเนี่ยသူကြည့်ရသူ international ထိုးပေါက်တော့မဲ့ပုံစံပဲဘာဆိုနိုင်ငံခြားမှာသွားပြီးတော့လဲ actor တွေเนาะသွားပြီးတော့ဘန်ကောက်မှာသွားပြီးတော့လဲ data တွေရှိပါတယ်ပြီးဘန်ကောက်မှာရှိရတယ်ပြီးကြရင်ဘန်ကောက်မှာလဲသူသူ fighting ကားတွေလဲတော်တော်ကြိုးစားတော့သူရိုက်ထားတယ်အဲ့လိုတနက်စစ်တွေပါခြင်ရတဲ့ပုံစံမျိုးအဲ့လိုမျိုးရိုက်တာတွေးလိုက်ရတယ်ပေါ့เนาะအဲ့တော့သူစီးပွားရေးသူအဓိကမဟုတ်ဘူးသူသူအိမ်အားနောက်ကဘက်ကောင်အကြီးအဲ့သူအဓိကကဒါဝဲစိတ်ဝင်စားကြတာဒါတခြားလောက်တာတခြားလောက်ပဲဖြစ်ဖြစ်နော်အဲ့လိုမျိုးသူတို့ကြည့်ရအောင်အဲ့ဒါလူပြားတော့ကလည်းဝဲတောက်ချာလောက်ပါဘူးလေကျွန်တော်အသက်ကခုလောလောဆယ်မှာ30ကျော်ပြီပေါ့နော်ဆိုကျွန်တော်အသက်ကနေပြီးရမှာပေါ့နော်ကျွန်တော်အရွယ်ကျန်တဲ့လောက်တော့ကျွန်တော်ဒါအောင်ကျွန်တော်အကောင်းဆုံးနဲ့ကျွန်တော်ဒူးစားသွားနေအောင်ပါပေါ့နော်တခြားနိုင်ငံမှာလည်းကျွန်တော်ကနေရှင်တွေအများကြီးရှိပါတယ်ကျွန်တော်ကလည်းကွာဒီနှစ်ထဲမှာလည်းပေါ့နော်ကျွန်တော်တရားဖို့ရေးလည်းရှိတယ်ကြောင်းတက်ဖို့ရေးလည်းရှိပါတယ်ခင်ဗျာဘာကြောင်းတော့ဟိုကအိန္ဒိယမှာပါအိန္ဒိယဟုတ်ကဲ့ပါလေဆောင်ကြောင်းတာပါလေဆောင်ဟုတ်ကဲ့ပါအိန္ဒိယကိုအိန္ဒိယမှာဘာကြောင်းပေါ်တက်ချင်တာလဲကျွန်တော်ကနာမည်ကြီးပေါ့နော်ဟိုဟာပေါ့နာမည်ကြီးဟိုဟာဘယ်လိုပြောဒါရိုက်တာတွေနဲ့လဲကျွန်တော်ပြီးခဲ့တဲ့လကျွန်တော်သွားလည်တဲ့အချိန်မှာကျွန်တော်မိတ်ဆက်ခွင့်ရခဲ့တယ်ပေါ့နော်သူတို့ CEO ကျွန်တော်ချေချခွင့်ရဖို့တော့သူတို့ရှိတဲ့နေရာကိုကျွန်တော်သွားရမယ်ကျွန်တော်သွားမှကျွန်တော်အဲ့ဘက်ကကျွန်တော် opportunities တွေကျွန်တော်အများကြီးရမှာဖြစ်ပါအဲ့ကြောင့်မို့လို့ကျွန်တော်သွားတော့သွားအောင်ဖြစ်ပါဒီမှာကြီးပဲကျွန်တော်မနေနိုင်ဘူးဆိုတော့ကျွန်တော်တကယ်လုပ်ချင်တာကျွန်တော်တကယ်ဖြစ်ချင်တာကကျတော့တခါတလေကြားလို့ရှိရင်ဒီကသွားနေတဲ့ဝေးစိနေရနည်းနည်းလေးအဲ့လိုမျိုး different ဖြစ်နေရလေးရှိရပေါ့နော်အဲ့တော့ကျွန်တော်ကဒီပြီးတော့ဟိုဟာပုံလို့ပြရမယ်ဆိုတော့ဒီတော့ဟိုဟာရအောင်တော့ကျွန်တော်လုပ်မယ်ပေါ့နော်အဲ့ဒီနိုင်ငံကလေးလှုပ်ဆောင်နေတဲ့အမှုရှိရတော့ဒီပုံမှန်လေးကိုသူကဖြစ်နိုင်ချေတော်တော်များတယ်ဘာလို့ဆိုတော့သူကုဆိုအကကြီးလဲကာနေပြီဇဲကလည်းအပိပါကုတ်အင်းချီတွေအများကြီးတောင်းပါလို့ကိုအင်ကြီးရဲ့အများကြီးသမားပေးပါလို့နော်ဆိုင်ကြီးလည်းအများကြီးခွင့်ထားပါတယ်လို့မှအမအများအောင်မြင်ပါစေနော်ဒီစီမှာလေးအပြောထားတာအနေရဝတ်လာမောင်လေးလို့ချိန်ပြီးဝတ်လာတယ်ကျွန်တော်တို့အဲ့လိုရှောက်ပြောနေတကယ်တည်နေဦးမယ်ဘာမှမသိရအောင်ချိန်ပြီးရောပဲမမကတော့အေးအေးတို့ရစကားပြောမယ်ဆိုဘာလဲခွကြဘာမဟုတ်ဘူးလေသဘောတူလားရင်မေးလိုက်အောင်တူလားပြောကြအမကလာပြောနေဦးမယ်ဇဲပြိတ်သက်တယ်အဲ့လိုအဲ့ပြောမှာပြောမှာသူပြိတ်သက်တယ်မတူစရာလားလောက်ချောတဲ့အမဘာလို့ဘာမတူစရာရှိလဲဟုတ်တယ်နော်ဟုတ်ပါစေ